အားလုံးမင်္ဂလာပါခင်ဗျာ PKN Entertainment ကနေမိတ်ဆွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel လေးကငွေကြေးဆိုင်ရာဘူတူတာလေး CY ဆိုင်ရာဘူတူတာလေး motivation ခေါင်းအပစ်စင်မဲ့အကြောင်းအရာလေးတွေကိုမျှဝေတက်ဆက်ပေးနေနေဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ဆရာတော်ကြီးဦးဇော်တိကရဲ့စာအုပ်တရားတည်စရာတွေ့ရစာအုပ်တရားဘဝအတွက်ခေါင်းအပစ်စင်မဲ့အကြောင်းအရာလေးတွေအတွေးခေါ်ကောင်းလေးတွေဒသနာကောင်းလေးတွေကိုမျှဝေတက်ဆက်ပေးမှာဖြစ်ပါတယ်အရန်လည်းအကျိုးရှိတယ်လို့အရန်လည်းအသုံးဝင်လာပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေလေးဒီချက်လေးတွေကိုလေလမတာနားထောင်ရင်ကျွန်တော်ဘွားအတွက်ခွန်အတွက်အရန်ဖြစ်စေတဲ့အရန်လက်ကျိုးရှိစေပါれခမညာဟုတ်ကဲ့ဘွားဆိုတာစွန့်စားကမ်းမှာမစွန့်စားရင်ဘွားမရှိပါဘူးဘာခက်ခဲမှမရှိရင်တင့်မှာအောင်မြင်မှုအခွင့်အလမ်းဘာမှမရှိပါဘူးအမားတွေကသင်ငန်းစာမယူတာကမှကြောက်စရာကောင်းတဲ့အမားတစ်ခုဖြစ်ပါတယ်တတ္တဝါတွေထဲမှာကိုကိုကိုကောင်းပြုပြင်နိုင်တာဆိုလို့လူသားပဲရှိပါတယ်တည်ငြိမ်အေးတဲ့သူအတိအမြင်ရှင်းတဲ့သူကိုကိုကိုယုံကြည်တဲ့သူဟာအပြည့်သဘောဆောင်တဲ့အမြင်ရှိပါတယ်။ကိုယ်အလုံးနဲ့ပတ်သက်ပြီးသူတစ်ပါးရဲ့ထင်မြင်ချက်ကိုလေးလေးစားစားနားထောင်နိုင်မှုဆိုတာမာမာနနှိမ့်ချနိုင်မှဖြစ်တယ်။မာနကြီးတဲ့သူဟာဘယ်သူမှဘာတင်တင်လို့သဘောထားတတ်တယ်။တယောက်ကိုတယောက်ယုံကြည်မှုမရှိကြလို့အချိန်တွေအများကြီးကုန်ပြီးတော့အားလုံးရဲ့တိုးတက်မှုနှောင့်နှေးသွားတယ်။ငါလုပ်တဲ့အလုပ်တွေကဘာမှမထူးပါဘူး။ဘာမှအရာမရောက်ပါဘူးလို့တွေးမြင်ဘလို့မှစိတ်ချမ်းသာနေမှာမဟုတ်ပါဘူးငါရဲ့လှုပ်ဆောင်ချက်တွေထိရောက်တာဟာငါအစွမ်းစတက်တက်ကြောင့်မဟုတ်ပါဘူးငါရှိကသွားခဲ့တဲ့ပညာရှိတွေရဲ့အထောက်ပံ့တွေအများကြီးပါပါတယ်ငါတယောက်တည်းရဲ့အစွမ်းစနဲ့ဘာမှတိရရောက်မလုပ်နိုင်ပါဘူးတယောက်နဲ့တယောက်လက်တွဲပြီးအလုပ်လုပ်နိုင်တာတယောက်စီကပညာကိုတယောက်ယူနိုင်တာတရားကိုတရားပို့ပြီးရင်ကျက်တဲ့သူဖြစ်လာအောင်အထောက်အကူပေးနိုင်တာဘဝရဲ့အရေးသွေးမြင့်မားဖို့အရေးကြီးတဲ့အချက်တွေပဲဖြစ်ပါတယ်။မဉဏ်ကောင်းယုံနဲ့ပညာတတ်မဖြစ်ပါဘူး။ဆက်ဆက်ပြီးတွေးခေါ်စဉ်းစားတတ်မှသာပညာတတ်ဖြစ်ပါမယ်။ယုံကြည်ထိုင်မှသာယုံကြည်မှုကိုရပါမယ်။အဖို့အစားထက်မြင့်တာကပိုအရေးပါပါတယ်။ဟုတ်ကဲ့ကျွန်တော်မိတ်ဆွေတွေအတွေ့အကြုံဒသနာကောင်းလေးတွေရရှိကြပြီးတော့ဘူးတုဒ္ဒတွေတိုးပွားကြပါစေခင်ဗျာကြည့်ရှုနားဆင်ပေးတဲ့မိတ်ဆွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်နောက်ရက်တွေမှာလည်းထိတဲ့ကောင်းတဲ့ဒသနာအတွေ့အကြုံစာစုလေးတွေကိုမျှဝေတက်ဆက်ပေးပါခင်ဗျာကြည့်ရှုနားဆင်ပေးတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးပဲအောင်မြင်တိုးတက်ကြပါစေကြည်ပွားချမ်းသာကြပါစေခင်ဗျာ